ပေါ့ရဲ့ချစ်သူတက်ထားလေတက်ရောအဲ့တို့တို့ပဲလေချစ်သူပဲကိုစိတ်ပါအော်ကောင်းတော့ခေါ်အများများနေရရုပ်ရှင်ကြည့်ခြင်းတွေပြီးတော့ကိုပြုံးကြိုက်တဲ့အကြောင်းပြောရရင်တန်းတန်းကြီးကပုံပြီးဖြစ်သွားတယ်ပဲအနေနဲ့ကိုကစားချက်ရဆိုတာမရှိဘူးကိုပဲလာကြိုက်ကြတာယူလိုက်ကောင်းတော့ပါလေကိုတော့စဉ်းစားပြရနေထားဘူးခုလိုအောင်တော့တားနေအမြင်မရှိတော့ကျွန်မလက်ထဲမှာတိရတယ်ဟဲ့သူ့နားကြီးသားကိုစား
မ်းနေသူတွေပဲပေါ့နော်တချို့ play view မိနေကြရတယ်သူတွေ play view ချိနေကြရတယ်သူတွေညတော့နိုင်တက်နေကြရတယ်ညရတယ်သူတို့မဆော့တက်ပဲဆော့ပြီးတော့တင်သွားကြရတယ်ပြင်မှာပြင်မှာဂိမ်းထဲမှာဂိမ်းဟုတ်ပါကလားအပြင်ကဒါနောက်မှလေနှစ်ညအိတ်သုံးရတော့လာခဲ့တယ်တအားကိုတွန့်လို့တာပဲပုံသွားတက်တဲ့အရာလည်းမဟုတ်ပဲနဲ့မိမပြောတာလေပြန်ပြောအဆုံးသူရဲ့လူပြိုကြီးရေချင်းမဲ့လာချက်ချင်းမဲ့လာတင်တောင်းတော့မလို့ပုံစံတွေလာလောက်တာအရင်စာအုပ်ကြီးတိုင်းဘိုးတော်ဘုရားလက်ထက်ကလိုမျိုးအဲဟိုသွားပြောပြီးတော့လာတောင်းတာမျိုးတွေပါတယ်ဟင်ဘောက်တာလဲလို့ကိုနဲ့တော့စကားမပြောဘူးသေးဘူးလာတောင်းတဲ့လူပြိုကြီးရှိတယ်ဒါအဆက်ချက်လို့ဆိုပြီးတော့ပင်နေစာကြောင့်အဆက်ဆုံးလုပ်ခိုင်းတာဆက်ပြီးရုပ်တီးဆိုအတောင်းလိုက်စာချက်ကြာရက်ဟိုးဟိုးကောင်းတယ်နော်ပိုင်ရှင်မသိပဲနဲ့ကျူးကျော်တယ်။အာမင်းကချက်ပြီးပါဘူး။ဟာ။မင်းကအမြင့်မင်းမင်း။ညက်ညက်ဒီမှာ။အော်ဒီပုံတော့မင်း။ဟာ။ဒါဟာတာကလေးဆိုတော့ရီရအောင်ပေါ့။တကယ်တော့အပြင်မှာတကယ်အပြင်ဆက်ဆိုလို့ရှိရင်တော့တယောက်တည်းကိုဝိုင်းပြီးတော့ပြုံကြိုက်တာတို့ဘာလို့ဆိုတာအပြင်မှာတော့အရင်ကတော့ရှာတယ်လေနော်ရှာတယ်သူကကိုကြိုက်ကိုကသူကိုကြိုက်အဲရှာတော့ပဲလေဆိုဒီဆက် bring နေတဲ့မှာတော့ပြည့်သက်တွေကြည့်လို့ကအောင်ဒါအမှုပညာတင်ဆက်တဲ့အရင်းနဲ့တင်ဆက်ရဆိုတာကြာဒီဆက်ကလေးကသူ့နဲ့သူအဲ့လိုမျိုးလေရှာတော့ပဲလေနေပြီပဲ campaign မိမိနဲ့အတိတ်ပဲရှိရှိနဲ့သွားတာလေးကြောင့်လည်းဒီဆက်လေးကိုထပ်တော်တော်ပေါ်ကြအရင်မိုက်ဘူးဟုတ်ကဲ့ပြန်မှာပြန်ကြိုက်တာကလည်းပါပါအရင်ပေါ့ဖတ်ရလေးပြောပြပါတော့ညာညာနေရရုပ်ရှင်ကြည့်ခြင်းတွေပြီးတော့ကိုကပြုံကြိုက်တဲ့အကြောင်းပြောရရင်တထောင်ပညာပုံပြီးဖြစ်သွားတယ်ပဲအဲ့ရကွာကွာစားချက်ရဆိုတာမရှိဘူးကိုယ်ပဲလာကြိုက်ကြတာကြီးလေကောတော့ပါလေဘောတော့စဉ်းစားပြရနေထားပါဘူးနားပြဥမာပလေးရတယ်မှာပါစဉ်းစားပြတော့ခောက်တယ်ပလေးပါဘူးပလေးရလို့ခေါ်လို့မရဘူးကိုရဲကြောင့်မပြောမလို့အဲကိုယ်လာကြိုက်တယ်ဆိုကိုရဲအကုန်လုံးခင်တာတကယ်ချင်းလိုပဲခင်တယ်ပို့ပါပဲပေါ့နော်အဲအဲ့လိုပါပဲအဲ့လိုပြောမလဲပလေးရဆိုတာပင်မနဲ့လေနော်ဒါဆိုပင်မနဲ့လေပလေးရဆိုလွယ်မမဟုတ်တာမလို့ရီးစားနှစ်ယောက်ထားရတော့သုံးယောက်ထားရတော့လွယ်ဘူးလည်းလုံးမဟုတ်ဘူးတော်တော်ညံကောင်းမှလုပ်လို့ရတဲ့အလုပ်ဘို့ပဲကွာလည်းကိုပြန်တိုက်ပတ်ပါတော့ပလေးရဆိုတာကပြီးတော့ဂိမ်းစွန်နေတဲ့လူတွေဂိမ်းမာတွေဆိုတာဒီတော်ယုံတန်ယုံကဂိမ်းမာမဖြစ်ဘူးဂိမ်းမာတွေအရန်တော်တဲ့ဂိမ်းမာတွေဆိုတာတော်ညံကောင်းမှဂိမ်းမာဖြစ်တယ်ဂိမ်းတစ်ခုဆော့ဖို့ဆိုတော့တော်ညံကောင်းပါတယ်အယူလည်းပဲတော်တော်မြင့်တဲ့လူတွေပဲဂိမ်းစော့ကြတယ်ဂိမ်းမာဖြစ်တယ်ဂိမ်းမာကျွမ်းကျင်ထူးထောင်ကြတယ်အဲ့လိုပဲဒါလူတွေကိုပလေးရတယ်ဆိုတော့ကိုစိုးပါနေဒီစက်တွေပါညာတွေပလေးရတာမဟုတ်တော့လူတွေကိုပလေးရတယ်ဆိုတော့တော်ယုံတန်ယုံအုံနောက်နဲ့မရဘူးရန်ညံကောင်းမှရတာမလွယ်ဘူးပလေးနေကြတဲ့လူတိုင်းကတော့ညံကောင်းတာမဟုတ်ဘူး။ဒါပေမဲ့ကောင်းကောင်းပလေးနိုင်တဲ့လူတွေတော့ညံကောင်းတဲ့လူတွေပဲပေါ့နော်။အချို့ပလေးပြီးမိနေကြတဲ့လူတွေပလေးပြီးချိနေကြတဲ့လူတွေညံတော့နိုင်တက်နေကြတဲ့လူတွေသူကမဆော့တက်ပဲဆော့ပြီးတော့တင်သွားကြတဲ့လူတွေပေါ့ပြန်မဂိမ်းထဲမှာဂိမ်းဟုတ်ပါကလားအပြင်။ကြားပြောင်းမှုကလည်းအကြကြောက်တက်ကတော့မေတ္တာနဲ့စေတနာနဲ့အချစ်တင်နဲ့ပဲကင်ကြွယ်ရယ်။လက်နဲ့ကင်မမြဲဘူး။ဈာရကိုတက်ကိုလေးရယ်လေ။ကိုတက်ကိုလေးကိုတက်ကိုကြီးရယ်ကိုလက်တင်းလေးနဲ့မဆန့်။အဲ့အစ်တီမေတ္တာကြီးကကြီးမားတယ်ဆိုတော့ဂိုင်ကြွယ်လို့ရတယ်။အဲ့တော့ချက်ရောက်မှာကိုကစားကြိုက်ရတယ်အုံးတက်ရှိမှာ။ချိဘူး။ချိဘူး။ကိုတဘောကြရတယ်ကိုကြိုက်တယ်လို့ဆိုပြီးတွေးလိုက်လို့ရှင်။သူကလည်းကိုကြိုက်တာပဲ။အဲ့လိုသူတို့ကကိုမကြိုက်တဲ့လူတွေကကိုလာကြိုက်နေရတော့ရှိတယ်။ကိုကြိုက်တဲ့လူကကိုမကြိုက်နေရတော့ရှိတယ်။အဲ့လိုပြင်နေတယ်ပေါ့နော်။အဲ့တော့ဒီကားရဲ့မှာကိုကြီးကလူပြိုကြီးပေါ့။လူပြိုကြီးဆိုတော့အပြင်းမလို့လူပြိုကြီးရတဲ့ဆုံးအဆုံးသူရဲ့လူပြိုကြီးရေချင်းမဲ့လာချက်ချင်းမဲ့လာတင်တောင်းတော့မလို့ပုံစံတွေလာလောက်တာအရင်စာအုပ်ကြီးတိုင်းဘိုးတော်ဘုရားလက်ထက်ကလိုမျိုးအဲဟိုသွားပြောပြီးတော့လာတောင်းတာမျိုးတွေပါတယ်ဟင်ဘောက်တာလဲလို့ကိုနဲ့တော့စကားမပြောဘူးသေးဘူးလာတောင်းတဲ့လူပြိုကြီးရှိတယ်အဲအဲ့လိုတော့မဟုတ်ပါဘူးတကယ်တော့မတူဘူးပေါ့နော်လူပြိုကြီးဆိုတာသူတို့ကိုသူတို့အရင်တံပိုးထားပြီးလူပြိုကြီးဖြစ်နေကြတဲ့လူတွေလည်းရှိတယ်ဆိုကြတော့လေသူတို့ကိုတံပိုးမထားလို့လူပြိုကြီးဖြစ်နေကြတဲ့လူတွေလည်းရှိတယ်လူပြိုကြီးမှမှလူပြိုကြီးပုံစံမျိုးစုံပွဲရပေါ့နော်အဲတံပိုးထားမှုတွေမတူညီစွာနဲ့လူပြိုကြီးဖြစ်နေကြတာအဓိကတော့တံမိုးတည်ရဲ့မြေအဲသူကလည်းသူစုံသွားအဲ့လိုလူပြိုးပွဲချက်တာလူပြိုးကကြိုက်တဲ့တယ်မှာပါလားလူပြိုးကဟဲ့ကြိုက်တော့လူပြိုးပဲကြိုက်တာပေါ့လူပြိုးအကြီးကြီးဖြစ်သွားပြီဆိုတဲ့ခါကျတော့လည်းစဉ်းစားရမယ်အကြီးရဲ့လူပြိုးအကြီးသေးတော့မရှိပါဘူးတက် target group ရေးစားမှာဆိုတော့ channel ကိုတက်မြင်ရကိုတက်ကြီးရဲ့အဲ့လိုတွေးတာလည်းမရှိဘူးအခုကိုတက်အရင်မြင်ရမယ်ကိုတက်အရင်ပို့ရမယ်လို့လည်းမရှိဘူးအရင် target ရေးစား6ပြီနှစ်လုံးမှကြိုးပြီအခု target ရေးစားကိုတက်ပို့ရတယ်ပို့နေရအဲ့လို
လူတယောက်ရဲ့အပြင်ပုံပန်းတဲ့အပြင်အကအကအရည်ပြီးပေါ့နော် background အဲ့လိုမျိုးတစ်ထပ်ကြည့်ပြီးယောက်ျားတွေကိုရွေးချယ်ပြီးမရှိဘူးတကယ်ရင်းနေတာချစ်ချင်းမြတ်တာကိုယ့်ဘောက်လုံးချုံပေးနိုင်တာကိုယ့်ဘောက်နားလည်းပေးနိုင်တာကိုယ့်ဘေးနားမှာနေမျက်နှာကြီးကိုမြင်စိတ်ချမ်းသာလေးစေတာအဲ့ဒါအဓိကပဲအဲ့ကြောင့်တကယ်ကြီးဆိုပြောရရင်နေ့အချက်ကပါလဲ frame တခုလို့မှန်းလို့မရဘူးဒါမျိုးဆိုရင်တော့ဒါငါအစင်ဒါ my type အဲ့လိုမျိုးတွေးစရာတစ်ထပ်တော့မှမရှိဘူးဘယ်လိုဆိုအရင်တယောက်ကညိုညိုအရက်ရှည်ရှည်ဖောက်ဖောက်အကောင်ကြီးရှိဒီတယောက်ကပြူပြူပူပူတေးတေးအဲ့လိုတော့မတူနေဘူးပေါ့နော်အဲ့လိုမျိုးပုံတွေမရှိအဓိကအချက်ပဲအဲ့လိုတော့ပြောချင်လို့စကြည့်ချင်နေပြီဘယ်လိုအချက်မျိုးကြည့်ပြီးယောက်ျားရေချက်ခုနပြောသူကိုယ့်ဘောက်အလုံးချုံပေးနေတာနဲ့ကိုနောက်ဆက်တင်းမနေရပဲနဲ့ကိုစိတ်တိုင်းကြအလုံးလုံးမပါတာကိုလုံးမဲ့အလုပ်ကိုကိုမှန်းနေတယ်လို့ရှင်းဆက်နေတဲ့လှမ်းနေတဲ့အချိန်တန်းတွေကိုလည်းမတားဆီးရဲ့သူသူကိုယ်တိုင်လည်းကိုယ်တိုင်အဲ့လိုဘေးနဲ့ကြည့်လိုက်လို့ရှိရင်အဲ့လိုနှစ်ခါပြန်လဲအဲ့လိုပြန်ကြည့်ရင်စိတ်ပူပြန်ကြည့်နေရမယ်လူမျိုးဆိုလို့ရှိရင်တော့ထပ်မရွေးချင်ကိုရှောက်နေလဲကိုယ့်ဘက်ကိုရှောက်မယ်လာပြီးနှစ်ခါပြန်လဲကြည့်စရာမလိုအောင်လို့အဲကိုယ့်ဘက်ကိုရှောက်ရှုတိုင်းရှောက်မှာပေါ့နော်သူကလည်းကိုယ့်နှစ်ခါပြန်လဲမကြည့်အောင်တော်တော်ပြောမယ်အခုမပေးရဘူးပေါ့ကိုပေးပေးနဲ့သူရှိနေခြင်းကကိုယ့်အတွက်အားတခုကိုရှိနေခြင်းကသူ့အတွက်အားတခုအဲ့လိုမျိုးပဲဖြစ်စေချင်တယ်